မြောက်ကိုရီးယားကပယ်ထိန်သုံးကြီးနှစ်ဆင်းကိုစမ်းသပ်ပစ်လို့မြောက်ကိုရီးယားကတောက်ကြနေတွင်တာတိုပြစ်ပယ်ထိန်သုံးကြီးနှစ်ဆင်းကိုပစ်လို့ခဲ့ကြောင်းတောင်ကိုရီးယားတာဝန်ရှိသူများကပြောကြားခဲ့ပါတယ်၎င်းကမကြုံစဖို့နှစ်များအတွင်းနောက်ဆုံးပေါ်လက်နက်စမ်းသပ်မှုတစ်ခုဖြစ်ကြောင်းလည်းသိရပါတယ်။အစပါသုံးကြီးများကိုဒေသစံတော်ချိန်ညနေ 4:32 မိနစ်ခန့်တွင်ပျုံယန်းရဲ့ဆူနန်ဒေသမှပစ်ခတ်ခဲ့တာဖြစ်ကြောင်းတောင်ကိုရီးယားပူးတွဲစစ်ဦးစီးချုပ်များ JCS ကတောကြနေတွင်ထုတ်ပြန်ခဲ့ပါတယ်။အစပါသုံးကြီးနှစ်ဆင်းကိုကိုရီးယားကျွန်းဆွယ်နဲ့ဂျပန်အကြားရေပြင်သွင်းထုတ်ပစ်လွတ်ခဲ့ကြောင်း၎င်းကထပ်လောင်းပြောကြားခဲ့ပါတယ်။ဂျပန်ကန်ယိုရန်ဆောင်တပ်ကဒုံးကြီးတစ်စင်းကဂျပန်နိုင်ငံရဲ့တီးတန့်စီးပွားရေးဆောင်အပြင်ဘက်မှာပြုတ်ကျခဲ့တယ်လို့ကာကွယ်ဝန်ကြီးဌာနရဲ့အချက်အလက်တွေကိုကိုးကားပြီးတော့ပြောကြားခဲ့ပါတယ်။မြောက်ကိုရီးယားကယခုနှစ်တွင်တစ်ကြိမ်တည်းမကြာခဏဒုံးကြီးမျိုးစုံပစ်လွတ်ခဲ့ပြီး36ကြိမ်မြောက်ဖြစ်ပါတယ်။ကောင်းဆောင်ကင်ဂျွန်အလတ်ထက်တွင်နိုင်ငံသည်ဒုံးကျည်ပြစ်လွတ်မှုပေါင်းများစွာကိုပြင်းပြင်းထန်ထန်အရှိန်မြှင့်ခဲ့ပြီးတော့ပျိုယန်းဒီနျူကလ িয়ার စမ်းသပ်မှုတစ်ခုအဖြစ်ပြင်ဆင်နေသည်ဟုအမေရိကန်နှင့်တောင်ကိုရီးယားကျွမ်းကျင်သူများကအသတိပေးထားပြီးတော့ယင်းမှာ၅နှစ်အတွင်းပထမဆုံးအကြိမ်ဖြစ်လာမည်ဖြစ်ကြောင်းလည်းသိရပါဗျ။အဆုံးသတ်ကြည့်ရှုပေးခဲ့လို့ကျေးဇူးတင်ပါတယ်ပရိသတ်တွေ။